Yizya Brigaha Nyango Yashi Anjoza Antume Drogoni Nama Ruba Brigalo Foto at the Yonango Diziji Pancha Yujin Kore Nama Ruba Brisida Nyango Yashi people Lure To Nama Ruba Brigaha Yonango Diziji Nama Ruba Brisida Nyansura Bekama Bidle Deep in Lagoda Pajora no? Digazero Bionida, Brigida Mewa Hodi Tabambi Namaruba Anawade Dada Brigida Mewa Hodi, Daisy Vide Lutagora, we badana Mashua of the Gora, Maho. Frida Gaza, Daisy Jilla Daisy, Izada Gaza, Yonango Daisy Jilla Daisy. Dodo Izada Mai, the Baba Legana say or Yonanego, a Junja Maji goes on Daisy Nangayan. Yona Daisy Namaruba Briga Lungaya Givi Lula Biora, no? Yo Payajangale is that a beta sugar. New Jandy. A telegram Yagale is that a shoe, many Masebu beta that you know, many Masebu is that a beta, no Yolo Shua Melo, Saman Pay. To body on it, to a Graji go. Jordan Bidoma is that she like this a beaver, Didiga Zero Pema. Opema, oh, he's an answer. Dunya, you said up Lore, no? Oh, the Pueniraga, Miss Abrica in Yamai. Oh, the Harubaga in Yamai. Oh, Dana Gamini, we but not Gomio, you do that. I told the Vena, we don't remember. Oh, Dana Gamini, we but not Gomio Magao, no? A Mumio go to Rokamia, you did that. Any Odana Gamini, we badana, Mumiogo, you did it, a bank, Diga Zero, token be put up. Any Odana Gamini, we badana, Mumurema, Gonaga, Jogere. Is that a Kanangava that we badana, Neo Nelemania, Beluma, Masaifu? Veda Kanangava that go, we badana, Neo Nelemania, Beluma, Masaifu, so that a song of the cooler Babi Kipare. So Zonga token be Diga Zero, put here that Shibari, Taja, Diga Zero, is that Luyin, is that we badana, you net many of them say, Yonira, Mahoku, the Vopo, no? Is that a bit that Natana should be there, King Kajadoma, just of Yaga. The Mudia Dama, nobody Wagaya, the may we heard ready, Wayadama, nobody Wagaya, the may we heard ready. The Mudia Wayadama, nobody Wagaya, the may we heard ready. Kilohor, no? The no? The Mudia Dama, nobody Wadame, do we heard ready, Wayadama, nobody Wadame, do we heard ready. Namudia Wayadama, nobody Wadame, do we heard ready. The Mudia Dama, nobody Wa. Dame do Dama, the body Adone, Wayuna Dama, the Karadia Zudo Nai. Dame do Nivarana Dama, Wayuna Dama, the Karadia Zudo Nai, Nirana Usoni, the Yuna Dama, the Karab, no? The Mudia Dama, nobody was Pijon the Boni, Pijin the Bogo, a farmer, and Tada, Julie, the Pio Muli, we heard it nearly. Dame do Nivarana Dama, one Nivarana Dama, Usoni, the Yuna Dama, the Karadia Zudo Nai. Wayadama, nobody was Chojon the Boni, Chojin the Bogo, a farmer, a Tada, Julie, the Pio Muli, we heard it nearly. Tamidu Nivarana Dama Donai, Wayona Dama, the Karadia Zudo Nai. The Mudia Waya Dama nobody was Pijon the Boni, Pijin the Bo, Chojon the Boni, Chojin the Bogo, a farmer, and Tata Julie, the Pio Muli, we heard it nearly. You pay for Tavi. Yondi Nani is at the Vita, Natana, Daisy Vita, Drogonga. Away that an Ubada, the Karaga, a Sashi, a Jonia, the Tinshafi, a Jojo, the Nani Tinshafi Bo. Away that an Ubada, the Karaga, a Sashi, a Jonia, the Tony Doy, a Jojo, the Nani Tony Bongo, Ni on Shubo, a John Jonia Lonoya, Lisa, the Bo, Doga, the one, another body go left, Niane, Ni on Kibido. And Lisa Doga, another, like an eye down to let it, we bought an Ashubo, Yashi, no? In Yari, a by Mado. Bizia Briga, Yanamadana, Udia, Yadian, Dombago, Bonsu, Bia, Diba Mahoni, no?
ဟောလိုက်တဲ့အချိန်ကကြတော့အဝိဇ္ဇာတဏဥပါဒသင်္ခါရကံအစရှိတဲ့အကြောင်းတရားတွေလို့ပြောရတာကဒီနိဝရဏဘိုင်းကတော့သူကအကုသိုလ်တရားနိဝရဏတွေထင်ရှားရှိနေရှိတဲ့နိဝရဏကိုသိရမယ်ဆိုတော့အကုသိုလ်တရားနိဝရဏတွေထင်ရှားမဖြစ်ရင်လည်းမရှိရင်လည်းမရှိတာကိုသိရမယ်ဆိုတော့သူကကုသိုလ်အပြာကတတရားတွေဖြစ်ခဲ့နော်အဲ့ဒီမှာအဝိဇ္ဇာတဏဥပါဒသင်္ခါရကံစတဲ့အကြောင်းတရားတွေကြောင့်ဒီကုသိုလ်အကုသိုလ်တွေကဖြစ်သလားလို့မေးတော့မဟုတ်ပြန်ဘူးနော်အဝိဇ္ဇာတဏဥပါဒသင်္ခါရကံဆိုတဲ့ဒီအကြောင်းတရားတွေကဝိဘက်ရုပ်တည်နံတွေကိုသာဖြစ်စေနိုင်တဲ့စွမ်းအားရှိဒီကုသိုလ်ကအကုသိုလ်ကံရဲ့အကြောင်းရင်းတွေကိုလည်းတစ်ဆင့်တက်ပြီးရှုရအောင်နော်ဒါကြောင့်သမုဒယဝေယပဏိဓာတုပနိမိတ်အတုပနိမိတ်တိတုအာယောနိသောမနတိကာရယောနိသောမနတိကာရဝတိနာဝိဉ္စတုနိဝရဏေတုဟုတ်တာနိယနာနိဟရိတဘာဒီလိုအထက်ကရကသုဘနမိတ်အတုပနမိတ်သုဘဖြစ်လောက်တဲ့အာယုံအတုပဖြစ်တဲ့အာယုံကြီးရှိထိုအာယုန်ဒီပေါ်၌ယောနီသောမနတိကာရဖြစ်ခဲ့ရင်သူဘပဲဖြစ်ဖြစ်အတုဘပဲဖြစ်ဖြစ်ကုသိုလ်သောဆုံးထိုအာယုန်ဒီပေါ်၌အာယောနီသောမနတိကာရနိမလမ်းမှနှလုံးမသွင်းတတ်ဘူးနှလုံးသွင်းမှားနေပြီရှုတော့မှားနေပြီဆိုရင်တော့အကုသိုလ်သောရဲ့တော်တယ်အဲ့ဒီအာယောနီသောမနတိကာရဆိုတဲ့အကြောင်းတရားကိုလည်းဟုတ်တိုင်းမှဆိုသိအောင်ရှုရဒါကဥစဉ်တို့ကုသိုလ်တရားတွေရဲ့အနိကဆုံးအကြောင်းကယောနီသောမနတိကာရအကုသိုလ်တရားတွေရဲ့အနိကဆုံးအကြောင်းကအာယောနိသောမနတိကာရအနိကဆုံးအကြောင်းကိုသာပြောဒီကုသိုလ်တရားအကုသိုလ်တရားတွေမှာအများနဲ့ဆက်ဆံနေတဲ့တခြားအကြောင်းတွေလည်းရှိတယ်မိယာဝုထုရောက်ရှိခြင်းနိဝရဏဖြစ်လောက်တဲ့သို့မဟုတ်အကုသိုလ်ဖြစ်လောက်တဲ့အာယုံသို့မဟုတ်ကုသိုလ်ဖြစ်လောက်တဲ့အာယုံသင်္ချာရှိခြင်းရှင်မဲ့ဖတ်တာအစရှိတဲ့စိတ်စိတ်တွေရဲ့ကျေစုပြုမှုရှိခြင်းဆိုပြီးတော့ကျန်တဲ့ဆံရဝတ္ထုအာယုံဖတ်တာအစရှိတဲ့အကြောင်းတရားတွေလည်းရှိပိဇောကာရအမိယနေတဲ့ခန္ဓာ၅ပါးရှိတဲ့သရဝါဒီတန်တန်ပေါ့နော်မိယာဝတ္ထုရောက်မရှိခဲ့ရင်ဒီကုသိုလ်တရားအကုသိုလ်တရားတွေဖြစ်နိုင်တဲ့စွမ်းအားမရှိမိယာဝတ္ထုရောက်တဲ့ကြောင့်ဒီကုသိုလ်တရားအကုသိုလ်တရားတွေဖြစ်နေပုံကိုလည်းမြင်အောင်ရှုရကုသိုလ်ဖြစ်လောက်တဲ့အာယုံအကုသိုလ်ဖြစ်လောက်တဲ့အာယုံဆိုတာကယက်တီပြီးကျေစုပြုရအာရမဏပစ္စယတတ္တိနဲ့ကျေစုပြုပေးနေရအာယုံကုသိုလ်ဖြစ်လောက်တဲ့အာယုံအကုသိုလ်ဖြစ်လောက်တဲ့အာယုံကထင်ရှားမရှိရင်ဒီကုသိုလ်တရားအကုသိုလ်တရားမဖြစ်နိုင်ဒီတော့ခုနကကာမိသန္တာနိဝရဏတစ်ခုပေါ်ပြီးသူတခုတည်းဖြစ်နေတဲ့စွမ်းအားမရှိရှင်မဲ့စိတ်စိတ်တွေရဲ့ဝိုင်းပြီးကျေစုပြုမှုဆိုတာရှိဒါကိုဖတ်တာဆိုပြီးဘုရားဥတည်ပြီးခေါ်လိုက်နော်အဲ့ဒီဝတ္ထုအာယုံဖတ်တာဆိုတဲ့ဒီအကြောင်းတွေကတော့ကုသိုလ်အလုံးအကုသိုလ်အလုံးနန္တရားအလုံးနဲ့ဆက်ဆံနေတဲ့အကြောင်းတွေဖြစ်ခြင်းကြောင့်ထိုဆက်ဆံတဲ့အကြောင်းကိုဆက်ပြီးမပြောဘဲထူးခြားနေတဲ့ယောနိသောမနတိကာရနဲ့အာယောနိသောမနတိကာရကိုသာကွက်ပြောခြင်းဖြစ်တယ်နော်ဒီတော့ဒီဘက်မှာကုသိုလ်တရားအကုသိုလ်တရားတွေဒီရှေ့ကပိဉ္စတော်ရဝဇ္ဇံတို့မနောတော်ရဝဇ္ဇံတို့ခေါ်ဆိုအပ်တဲ့အာဝဇ္ဇံအမိရတဲ့ကရိယာစိတ်တွေမပါဘဲနဲ့လည်းဖြစ်နိုင်တဲ့စွမ်းအားမရှိဘူးအကယ်၍ယူပါယုံကအာယုံယူပြီးဖြစ်ပေါ်ရမယ်ကုသိုလ်သောအကုသိုလ်သောဖြစ်ခဲ့မယ်ဆိုရင်ပေါ့ရှေ့ကပိစ္ဆဒရဝဇ္ဇသကုဝိညာဉ်သမရိသန္တိရဏဝုထောခေါ်တဲ့ဒီဝိဘက်ကရိယာစိတ်တွေမပါဘဲနဲ့လည်းဖြစ်နိုင်တဲ့စွမ်းအားမရှိပြန်ဘူးမရှိတဲ့အခါကျတော့ယောဂီတော်ကောင်းကဒီကုသိုလ်အကုသိုလ်လေးကိုကွက်ပြီးရှုအောင်တဲ့ကိစ္စမပြီးဘူးခဏပြုအောင်အတုံးခဲတွေပြုအောင်ရှုရမှာဖြစ်တော့နော်နာအစဉ်တန်းအတုံးခဲနာအုပ်စုအတုံးအခဲနာကိစ္စလုပ်ငန်းအတုံးခဲခေါ်တဲ့တဏှတိကဏသုမကဏကိစ္စကဏတွေကိုတလုံးစီညာနဲ့ဖြိုခွဲဖြည့်ဆည်းပြီးရှုရမယ်လုပ်ငန်းကိုဖြစ်တော့ခဏပြိုရေးကိုဥစားပေးပြီးတော့ဒီဝိထိအလိုက်အာရဏဒွါရအလိုက်နန္တရားတွေကိုဆက်လက်သိသိရမှာဖြစ်သိသိတဲ့အပိုင်းမှာဒီပိစ္ဆဒွါရဝိထိတွေမှာဝုထောရဲ့သုံးဖြတ်ချက်မနောဒွါရဝိထိတွေမှာမနောဒရဝဇ္ဇံရဲ့သုံးဖြတ်ချက်ထိုသုံးဖြတ်ချက်ကယောနိသောမနတိကာရဖြစ်ခဲ့မယ်ဆိုရင်ယောနိသောမနတိကာရဆိုတာကယုတ်တရားလို့နှလုံးသွင်းမယ်နံတရားလို့နှလုံးသွင်းမယ်ယုတ်တရားစုဘုံနံတရားစုဘုံလို့နှလုံးသွင်းမယ်အကြောင်းတရားစုဘုံအကျိုးတရားစုဘုံလို့နှလုံးသွင်းမယ်အနိစ္စတရားအစုဘုံဒုက္ခတရားအစုဘုံအနတ္တတရားအစုဘုံအတုပတရားအစုဘုံလို့နှလုံးသွင်းမယ်မှန်နေတယ်အဲဒီလိုယောနိသောမနတိကာရဖြစ်ခဲ့ရင်ကုသိုလ်ဇောတွေသော
Madruba Yajami Mabuka Luna Bima in London, Nisa Duka Ada Duka London. Arilo, Bogo Tadawa Ada Anine, London, Nisa Duka Anine, London. Duba, Clare to be London, so you know, Ioni Dominati Garai, shoot on it, money. Money at Naga Agudo, sorry, me, no. Ari a young Yadi holding Masati or Daisy, but Dima Piachi and Johnny. Young Jolly Tilajara, the good of Agudo Zorigo, Brana Tabido, a young Daisy Abema, the good of Agudo Miadi. She Vanga, Konaga, Weber Gria City, Mababe. Novema, Abiga, Rayo Mababe, and Pin and Swa, Machija, Taja. She Vanga, the Weber Gria. So I say my DC needed Weber Gria City, a young Yadi Goleti on celebrity Bafilole. Paramada Diatra, Junjano. Maya Sagam, Junjami Matagam. We bought Nanya Jiam, Lungang, when a dream by DC needed the Yamino, Alu Shuba, no? Taja, Eddie, the Modia Domanubadi, Baima. A day got away that in Uba than Nicaragua, a Saji, a young Yadi, Tishafi, a Joyogi, Nani Tisha people, a Bango Leshua, Taga Weber Yonan, Saint. Bezo Bamatology, Yodiadi Masu, Udu Hara correct, a young Dia, Tisha people. Nadia Vangila, Udu, Ion Panda, Yonido Menedigara, Domo, Ionido Menedigara, a Saji, a young Yadi, Yodinani, Tisha people, me on Shua. Harry a bank of Yashinga, Songo Mido, no? The Mudia Damandubadiwa Damidu, we heard the Wayadamandubadiwa Damidu, we heard the Namudia Wayadamandubadiwa Damidu, we heard the Iluhoni, no? Damidu Nivrana Damado, Wayona Dama, the Karadia Zudo night. The Mudia Damandubadiwa, Pigeon the Boni, Pigeon the Bogo, Abama, Atata Shuli, Muli, we heard the Nili. We were Nandiari and what would be Yoman, no? She joined the body, teaching the body to the Raga Obama. Badi Dani Kanangavama, a Joe Winnie, the Rupert Kanava Sujato, Kamazayuti, no? Ludari Edward what would be Bioyan, me one every Danigala, Yeji, Tiza, Kat, and Chilima. Kaya Dadagala, Bawa Dadagala, Haria Dadagala, Sobi Yogla, Musa, Domio, Musa, those subsidy. To your musa don't say the always that in Ubada, the Kara, can look close to Adiga, you do good on Tari. A John Diadi, Tin Sham Chilla, Pito. Eri Pimugo, Yana, me on GB, the sugar, Chubu, Yashiga, Yunja, Tagramaga, at that point. Always that the Mudia Ruba, the Mudio, the Nada Mudia Ruba, the Mudio. Kama the Mudia Ruba, the Mudio, Hara the Mudia Ruba, the Mudio, Nipadi Lekana, Najep, no? Ways of Pijinja, Yoki, the Napi Jinja, Yoki, Ubada Pijinja, Yoki, the Gara Pijinja, Yoki, Gam Pijinja, Yoki, Gamaza Yodo, E. Pijin the ball. They Pijinja, Siriza Yoki, Siriza Yodo, E. Pijin the ball. Udu Pijinja, Uduza Yoki, Uduza Yodo, E. Pijin the ball. Hara Pijinja, Araza Yoki, Araza Yodo, E. Pijin the ball. He looked a pit that Shubu, Yashin and Jan. And choked the Jarole. Away the Niroda Ruba, Niroda, that is in Hotel, no? Taja, away that Chojinja, Yocho eat, and I Chojinja, Yocho eat. Ubada Chojinja, Yocho eat, and Hara Chojinja, Yocho eat. Kan Chojinja, Yocho eat. Kamaza Yodo eat, Chojin the ball. Say Chojinja, Siriza Yocho eat, Siriza Yo eat, Chojin the ball, Udu Chojinja, Udiza Yocho eat, Udiza Yo eat, Chojin the ball. Hara Chojinja, Araza Yocho, Araza Yodo eat, Chojin the ball. He looked a choke that she would have Yashi to Jan. Shimun and Chomu, Dravidole. Ways up Pijinja, Yoki, ways up Chojinja, Yocho, ways up Lepibia, Nisa, Yolepibia, Nisa, Yiluchubu, let him die. No? The Napi Jinja Yoki, the Nacho Jinja, Yocho, the Nalepibia, Nisa, Yolepibia, Nisa, Satisy. Hilo Lakana is down and Timbiro, Shichoko, let dress you go, Yashi, Nunjani. Any Nunjaji, ya. Away that in Ubada, the Gara, Gansura, a John Dia, Tinsha, Pijinja, Yogi, Nani, Tinsha, people, Yogi got me on sure of it. So, Kanakana left Johnny Barret, no? And the Yogi young Yabiro, Nabutama, and in it, Yoam, swim.
vegan job di bawah mayuk di nani sini dele piang bikin saji, no? Adega biuzu thong kere kan job di bawah mayuk naga tapi. Agak adega biuzu thong kere kan job tomho, awis adana ubah dan cayan thare tingkara kan job di bawah mayuk naga tapi. Eri pide serago lemakan nayin dok. Jika ini kan ajo sudah siapa orang, masih dok, no? Kan ajo dia masih dok bukan ini kaya dia kamu butuh ibu mata bibi lo ni boleh dela, madorok. Kan ajo ko betah bisu ini kau nari lo ni boleh madorok, magau nari ko cang je ni boleh madorok. Kau nabi lo je di huda ajo kau jo maya bu. Magau nari bilo jendi huda ajang jale magau jo maya ro soye nandra ki ma lulu lala ji dwe nai ne kho nai ne lau nai ne pyo nai ne di di be di thwat ma twa bu la thwat twa bi da jaw kan ye ajo ko lekhan nai de swan a li shi la bu ro lo ra de wai sia brika nya main ga ni sa bi di swan a ko mi aung shi ya ro no di ro adega biuzu thong kere awis adana ubah dan tingkara kan job di bawah mayuk di nani phit ta ko mi aung shu ya me so ro bhe bong bhe pan bhe nila a phin shu ya male lo me sia shi no shu ni sanit de ro di Tiri Pharana Thutam ma be a jin toro mya mya pyo ke bi phit ba no mana bu de de toro kaung mya atwet that man bi pyo ya yin do Pitsubban Issata Pita Nathana do ne yuk di nani ko pian bi do tin si ya tin si bi de a chin kha ja do Paisa Thamuppa shu kwet Leni tomo ngani ji de aneka no oh powe ni wada nodri abinyi bai ma la shi de sanit ko ni mi bi do Pitsubban let shi yau nani ko tin si bi de akha anika so ariya bhong ma phit khe de yuk de nani ko tphang pian tin si ya ya ma thai mi ya ma su taw ni de yau nan ko no Bahida lo thabo tha bi tho yau nan ko pian bi lin yaung ji swan de thot set ya sai le lo di bya ma su taw ni de pong po yin ari ma dali ba set yau nan khwe su taw ni de sai asin nan ya li de ko pian tin si yaထိုနန္တရားတို့ရဲ့မြာဝတ္ထုယုတ်တွေကိုလည်းခြုံငုံပြီး၆ဌာန42ခုတ္တခြုံငုံပြီးသိသိရနော်အဲ့ဒီယုတ်တရားနန္တရားတွေကိုဒီသတ္တအတိတ်ဘက်ကိုတာဆူပြီးသိသိသွားရသိသိသွားလိုက်တဲ့အချိန်ကမှနောက်ဆုံးပရိသန္တိကာလရေးကြီးတိုင်အောင်ယုတ်ဒီနန္ဒီကိုသိသိရတယ်သိသိပြီးတော့ဟိုဘက်ကိုဒီယုတ်ဒီနန္ဒီဘယ်လိုအကြောင်းတရားကြောင့်ထင်ရှားဖြစ်ပေါ်လာရပါသလဲလို့သိကျင်တဲ့စိတ်ဖြင့်ဟိုဘက်ကိုလှမ်းမြောက်ပြီးတခါထိုးကြည့်လိုက်တော့နော်ရေပုံရတော်ခံမြမြယောဂီတွေမှာတော့သေနေတဲ့ဟိုဘက်ဘဝမှာသေနေတဲ့ပုံအများအပြားတော့ပေါ်တတ်တချို့တော့ဒီသေတဲ့ပုံစမတွေ့ဘူးမိမိပြုစုပြုထောင်ခဲ့တဲ့ကံအာယုံကိုမြတ်သောအဖြစ်တော့တွေ့တတ်နော်သေနေတဲ့ပုံတွေ့ခဲ့ရင်လည်းသေတဲ့ပုံမှာဒါလေးပါဆက်လိုက်တကယ်သေပြီးပြီဆိုရင်တော့ထိုအလောင်းကောင်မှာဥဒ္ဒဇယုတ်ပဲရှိနော်အဲ့ဒီဥဒ္ဒဇယုတ်တွေကိုတက်ခွဲပြီးအဲ့ဒီယုတ်နာအစဉ်ယုတ်တရားအစဉ်ကိုရှေ့တိုးပြီးနည်းနည်းလေးကြည့်လိုက်ရင်မသေးခင်လေးပုံယုံနာကိုသွားတွေ့လိမ့်မယ်နော်မသေးခင်ယုံနာကိုတွေ့ပြီဆိုလို့ရှိရင်တော့အဲ့ဒီအရိယဝတ္ထုမှာရှိတဲ့54မျိုးသောယုတ်ကိုဗရဏဥတည်ပြီးတော့သိသိရတယ်သိသိလိုက်တဲ့အချိန်ကမှဟရိယဝတ္ထုယုတ်ကိုမိအောင်ဖတ်နိုင်ရင်ထိုဟရိယဝတ္ထုယုတ်ကိုမိတွယ်ပြီးဖြစ်ပေါ်နေတဲ့အင်ရှင်ဘဝင်စိတ်ကိုသွားတွေ့ဘဝင်မနောအကြည်တက်ကလေးနော်အဲ့ဒီဘဝင်မနောအကြည်တက်ကလေးကိုမိပြီဆိုရင်တော့ဒီဘဝင်မနောအကြည်လေးကိုရှေ့တိုးကြည့်လိုက်နောက်ဆိုကြည့်လိုက်ကြည့်ရဘာကြောင့်ဒီဘဝင်မနောအကြည်ကိုအစွဲပြုတ်ပြီးတော့ဝိတိစိတ်တွေကဖြစ်ကြတယ်ဘဝေမနောကြီးကိုဆွပြုပြီးဝိတိစိတ်တွေဖြစ်တဲ့အပိုင်းမှာဒီဝိတိစိတ်တွေရဲ့အာယုံပေါ့အထုသဖြင့်ဒီကဏိကာလမရဏသနာအခါမှာကံသုံးဖို့ကမ္မနမိတ်သုံးဖို့ဂတိနမိတ်ဆိုတဲ့အာယုံသုံးမျိုးတစ်မျိုးမျိုးထင်နေတယ်အဲ့ဒီကံကမ္မနမိတ်ဂတိနမိတ်ခေါ်တဲ့ဒီအာယုံသုံးမျိုးတစ်မျိုးမျိုးထင်တာဖြစ်တော့ဒီအာယုံသုံးမျိုးဒီဘယ်မှာလာထင်တယ်လို့မေးတော့ဒီအိမ်ရှင်ဘဝေမနောအကြည့်မှာလာပြီးထင်အကျိုးပေးတဲ့ကံကိုရှာဖွေတဲ့သောကျက်တစ်ခုဖြစ်တဲ့ဒီနမိတ်နော်အဲဒီတော့ကံအာယုံထင်ရင်လည်းထင်မယ်ကမ္မနမိတ်အာယုံထင်ရင်လည်းထင်မယ်ဂတိနမိတ်အာယုံထင်ရင်လည်းထင်မယ်နော်ဒီတော့ဒီနေရာမှာယောဂီတအုပ်ကိုနည်းနည်းလေးစံထားပြီးပြောနော်အဲ့ဒီအတိတ်ဘဝကိုသူကလှမ်းမြော်ပြီးအစိုက်ခိုင်းလိုက်တဲ့အချိန်ခါမှာဒုက္ခဘာသွားတွေ့လဲဆိုတော့နတ္တဘဝတစ်ခုသွားတွေ့လိုက်မသေးခင်နော်ဒီကနေ့ဒီနတ္တဘဝရဲ့ဝေမနောအကြည့်ကိုပြန်ပြီးတော့နော်အစိုက်ခိုင်းလိုက်တဲ့အချိန်ခါကျတော့ဘာအာယုံပေါ်နေလဲဆိုတော့ယဟန်တော်တစ်ပါးပေါ့နော်ယ
သူစိတ်ထဲမှာတော့ဒီယဟန်တော်ကိုယဟန်နာမထေလို့သူကတော့ယုံကြည်ချက်ရှိနေတယ်နော်အဲ့ဒီယဟန်တော်တစ်ပါးကိုသူအရှိခိုးပူဇော်တယ်ရှိခိုးပူဇော်ပြီးတဲ့အချိန်ခါကျတော့ဘာစုတောင်းတယ်လဲဆိုတာကိုသူ့ရဲ့ဘွေမနှောကြီးမှာစိုက်ပြီးရှေ့တို့နောက်ဆုတ်ပြုလုပ်ပြီးခိုင်းတယ်နော်ထင်တာကတော့နော်ယဟန်တော်တစ်ပါးကိုရှိခိုးနေတဲ့ကံအာယုံမဲ့ထင်တယ်ဒီကဏိကလာပါဒါပေမဲ့အဲ့ဒီကံအာယုံထင်တဲ့အချိန်ခါမှာဒီနမိတ်ဒီနောက်ဆုံးမရဏတဏသောအခါမှာထင်နေတာဖြစ်တော့အဲ့ဒီယဟန်တော်တစ်ပါးကိုရှိခိုးနေတဲ့ပုံမှန်ပြောင်းပြီးတော့ဒါလေးပါးဆက်ယုံနာပြန်ခွဲကြည့်ရတယ်ဒီကနေ့မှဒီအသက်တပံပြန်ပြီးတော့ယဟန်တော်ကိုရှိခိုးတဲ့အနေနဲ့ကံအာယုံကထင်လာတယ်နော်အဘိနဝကရဏဝတိနဆိုပြီးအဘိဓမ္မာတသင်္ကအကျမ်းများမှာပြောနေတယ်နော်ဒီချိန်တုန်းကယဟန်တော်ကိုရှိခိုးပူဇော်ခဲ့တာပဲဒါပေမဲ့ဒီကံကအကျိုးပေးတော့မယ်ဆိုတဲ့အခါဒီကဏိကာလမှာဒီယဟန်တော်ကိုပဲအသက်တပံပြန်ပြီးရှိခိုးတဲ့အနေထားအဖြစ်ပြန်ပေါ်နေခြင်းဖြစ်တဲ့ကံအာယုံပဲနော်အသက်တပံပြုတဲ့အနေနဲ့ပေါ်လာတဲ့ဒီကံအာယုံမှာခုနကကံပြုစဉ်အချိန်ခါကတည်ရှိခဲ့တဲ့ယုံနာကိုတစ်ဆင့်ပြန်သိသိရကံပြုစဉ်အခါဆိုတာကယဟန်တော်ကိုရှိခိုးနေတဲ့ကံပဲရှိခိုးနေတဲ့ဒီပုံမှာပေါ့ဒါနားလည်တော့ပြန်ပြောလိုက်နော်ရှိခိုးနေတဲ့ပုံကိုဒါလေးပါဆက်ပြီးယုံနာပြန်ခွဲကြည့်ရဘဝေမနောကြီးကိုဆက်ပြီးတော့ရှင်းတို့နောက်ဆုံးကြည့်လိုက်တဲ့အချိန်ခါမှာဘဝေမနောအကြီးရဲ့ကြားထဲမှာဖြစ်ပေါ်နေတဲ့ဒီဝိသိစိတ်အစဉ်လေးတွေကိုသွားတွေ့ယဟန်တော်အယုတိသာရှိခိုးနေတဲ့ဒီကံမှာခြံရံထတဲ့အဝိဇ္ဇာတနာဥပါဒံကိုလှမ်းပြီးရှာဖွေခိုင်းနေတာဖြစ်အဝိဇ္ဇာတနာဥပါဒံသင်္ခါရကံခေါ်တဲ့အဝိဇ္ဇာတနာဥပါဒံလို့ခေါ်ဆိုအပ်တဲ့ဒီကိလေသာဟုတ်အစိုးတအစေတမပါခဲ့ရင်ဒီကံဒီအကျိုးပေးနေတဲ့စွမ်းအားမရှိဘူးဒီအစိုးတအစေတကိုအရင်ကြည့်ခိုင်းတာကြည့်လိုက်တဲ့အချိန်ကကြတော့သူကဘာစုတောင်းတယ်နတ်သားဘဝလည်းဖြစ်တယ်နော်ယဟန်တော်တစ်ပါးလည်းရှိခိုးနေတယ်ဒီလိုဆိုရင်တကယ်ကြီးသူဘာစုတောင်းမယ်လို့သိတဲ့ထင်တယ်ဟမ်စဉ်းစားကြည့်ကိုနတ်သားဖြစ်တဲ့အခါဘာစုမြန်တောင်းမယ်နော်ခုတယောက်ရှိလို့ပဲနော်တစ်ဖက်900တန်းရှိလို့ပဲဘာစုတွေတောင်းမယ်တော့မပြောတတ်ဘူးဟုတ်တယ်မလားကဲသူတောင်းတဲ့စုကတော့သာသနာ့တရားကဖြစ်ပြစေဆိုပြီးသူဒီစုတောင်းတယ်ဟောဘုရားတို့သာသနာ့တရားကဖြစ်ပြစေဆိုတာကလူဘဝမှာသာသနာ့တရားကဘဝယောက်ျားဘဝကိုသူကသိညွတ်ကိုင်းရှင်းနေတယ်သာသနာ့တရားကဆိုတာကသမုဒ္ဒိသစ္စာနယ်မှာတော့သင်္ချာရှိတာမှန်တယ်ပရမတ္ထသစ္စာနယ်ကြတော့သာသနာ့တရားကဆိုတာကမရှိကောင်းဘူးဘာသာရှိကောင်းလဲယုတ်တရားအစုပုံနတ်တရားအစုပုံသာရှိအကြောင်းတရားအစုပုံအကျိုးတရားအစုပုံသာရှိအနိစ္စတရားအစုပုံဒုက္ခတရားအစုပုံအနတ္တတရားအစုပုံသာရှိဒါကြောင့်ယုတ်နာအစုပုံလို့သိလဲမှန်တယ်အကြောင်းတရားအကျိုးတရားအစုပုံလို့သိလဲမှန်တယ်အနိစ္စတရားအစုပုံဒုက္ခတရားအစုပုံအနတ္တတရားအစုပုံပဲလို့သိလဲမှန်နေတယ်သာသနာ့တရားကလို့သိနေတာကတော့အတိမှန်တော့သာသနာ့တရားကလို့အတိမှန်နေတဲ့သဘောလေးကအဝိဇ္ဇာဟောလာပြီနော်ထိုသာသနာ့တရားကဘဝကိုတွေ့တတ်မဲ့နေတဲ့သဘောလေးကတဏှာထိုသာသနာ့တရားကဘဝကိုစိတ်ကပ်ပြီးဆွဲနေတဲ့သဘောလေးကဥပါဒံဒီအဝိဇ္ဇာတဏှာဥပါဒံခြံရံပြီးတော့မှယဟန်တော်အားရှိခိုးကြော့ခြင်းရှိခိုးပူဇော်ခြင်းဆိုတဲ့သင်္ခါရကံကိုပြုစုပြုထောင်ခဲ့အဲ့ဒီအဝိဇ္ဇာတဏှာဥပါဒံကခုနကယဟန်ဘဝလို့အတိမနေတဲ့အဝိဇ္ဇာယဟန်ဘဝကိုတွေ့တတ်မဲ့တဲ့တဏှာဥဆောင်နေတဲ့ဒီအဝိဇ္ဇာတဏှာဥပါဒံအုပ်စုမှာစိတ်စိတ္တိဘယ်နှလုံးလဲလို့ပြန်ပြီးရည်တွဲခိုင်းလိုက်တော့စိတ်စိတ္တိအလုံး20ပေတိပါနေဝမ်းမြောက်ဝမ်းသာနဲ့သူကဆွတောင်းနေမနောဒရဝဇ္ဇဇောခုနှစ်ကျင်းအနေနဲ့ဖြစ်ခဲ့ဇောတစ်လုံးမှာစိတ်စိတ္တိဘယ်နှလုံးရှိသလဲလို့ပြန်ပြီးရည်တွဲခိုင်းကြည့်လိုက်တဲ့အခါလောဘဒိဋ္ဌိဥဆောင်နေတဲ့စိတ်စိတ္တိအလုံး20တွေ့ရနော်ဒီခါရှိခိုးနေတဲ့ကုသိုလ်စေတနာအုပ်စုကိုလှမ်းပြီးအစိုက်ခိုင်းလိုက်တော့စိတ်စိတ္တိ34လုံးရှိဝမ်းမြောက်ဝမ်းသာပီတိပါလျက်နဲ့ရှိခိုးကြော့နေတယ်နော်အဲ့ဒီ34လုံးသောတရားအဝိဇ္ဇာတဏှာဥပါဒံဥဆောင်နေတဲ့20သောကိလေသာဝတ္တရား34လုံးသောသင်္ခါရတရားထိုတရားတွေအနိစ္စတရားမှန်တယ်ဖြစ်ပြီးရင်ပြတ်သွားတယ်ထိုယုံနာတဏ္ဍအစဉ်မှာဖြစ်ခဲ့ပြီးထိုယုံနာတဏ္ဍအစဉ်မှာပဲပြတ်သွားတယ်ပြတ်သွားပြီမဲ့လို့ဝိဘက်နံတရားတွေလို့စွမ်းအင်တတ္တိတစုံတရားယုံနာအစဉ်မှာမြုပ်နှံမှုမရှိပဲချုပ်ပြတ်သွားသည်တော့မဟုတ်ဘူးနော်
နောက်တစ်ချိန်မှာအကျိုးကိုပေးနိုင်တဲ့စွမ်းအင်ကမ္မတတ္တိလေးယုံနာအစဉ်မှာမြုပ်နှံပြီးမှချုပ်ပြတ်သွားတယ်ထိုစွမ်းအင်ကမ္မတတ္တိလေးကိုတော့ကံလို့ခေါ်ပါတယ်နော်ဒါကဥစ္စနောနာနခဏိကကမ္မတတ္တိနာနခဏိကဆိုတာကတော့အကြောင်းဖြစ်တဲ့ကံတရားနဲ့အကျိုးဖြစ်တဲ့ဝိဘတ်တရားတွေဟာကြည့်လိုက်ရင်ခဏတွေသိပြီးကွာခြားနေတာစိတ်တဲ့ခဏတစ်ခုအတွင်းမှာဖြစ်တာမျိုးမဟုတ်ဘူးစိတ်တဲ့ခဏပေါင်းများစွာကွာခြားတယ်ဆိုတော့ဘယ်လောက်များစွာလဲလို့မေးရင်တော့အကြောင်းမလှခဲ့ရင်တော့ဘဝပေါင်းများစွာအစီလည်းကွာခြားကောင်းကွာခြားနိုင်တယ်နော်အဲ့ဒါကြောင့်သူကနာနခဏိကလို့ဒီလိုခေါ်ထားတယ်အဲ့ဒီနာနခဏိကကမ္မတ္တိအကျိုးတရားတွေထင်ရှားဖြစ်နေတဲ့အချိန်ကမှဒီအကြောင်းဖြစ်တဲ့သင်္ခါရကုသိုလ်စေတနာတွေဒီထင်ရှားမရှိတော့ဘူးချုပ်ပြတ်သွားပြီဖြစ်တယ်ချုပ်ပြတ်သွားပြီမဲ့လို့သူတို့ကနောက်တစ်ချိန်မှာသူမျောလင့်တောင့်တနေတဲ့သာသနာဒါယကဘဝလို့ခေါ်ဆိုအပ်တဲ့နော်သမုဒိသစ္စာတွေကသာသနာဒါယကဘဝလို့ခေါ်ဆိုအပ်တဲ့ပရမတ္တသစ္စာတွေကခန္ဓာ၅ပါးနော်သာသနာဒါယကအမိတတ်ထားတဲ့ခန္ဓာ၅ပါးကိုဖြစ်စေနိုင်တဲ့စွမ်းအင်ကမ္မတတ္တိလေးယုံနာအစင်မှမြုပ်နှံပြီးမှသာချုပ်သွားတယ်အဲ့ဒီစွမ်းအင်တတ္တိလေးကိုမြင်အောင်လှမ်းကြည့်ရတာပဲဒီစွမ်းအင်တတ္တိကအနုတ္တရတတ်တယ်တူတယ်နော်ဒီကိစ္စတွေကိုတရားနာရတဲ့အချိန်ခါမှာဒေါသမဖြစ်ဘူးပဲဆိုကြပါစို့သို့တော့နောက်တစ်ချိန်အကြောင်းတိုက်ဆိုင်လို့ရှိရင်တော့ဒေါသကဖြစ်လာမယ်ဆိုရင်ခုတရားနာတဲ့အချိန်မှာဥပတိပင်အနေအချင်းဒေါသတရားတွေထင်ရှားမဖြစ်ပေမဲ့လို့ဖြစ်နိုင်တဲ့စွမ်းအင်လေးကတော့ဒီယုံနာအစဉ်မှာရှိတယ်ဆိုတာဝန်ခံရဘာဖြစ်လို့လဲတစ်ချိန်အကြောင်းဒေါသဖြစ်လောက်တဲ့အကြောင်းနဲ့တွေ့ရင်ဒေါသကဖြစ်ပေါ်လာမှာကိုဖြစ်ပေါ်လာခဲ့ရင်ဆိုပါတော့နော်ဖြစ်ပေါ်လာတဲ့မှန်ရင်တော့ခုတရားနာတဲ့အချိန်ခါမှာဒေါသတွေဥပတိပင်အနေအချင်းထင်ရှားမဖြစ်ပေမဲ့လို့နောက်တစ်ချိန်ဖြစ်နေတဲ့စွမ်းအားလေးကတော့ဒီယုံနာတဏ္ဍအစဉ်မှာရှိနေလေရဲ့ဆိုတာကိုတော့လက်ခံရအဲ့ဒီပုံစံအတိုင်းပဲဒီအနုတ္တိယဓာတ်ရဲ့စွမ်းအားနဲ့ကံရဲ့စွမ်းအားဒီသဘောချင်းနည်းနည်းရှင်းနော်အဲ့ဒီတော့ဒီကံဆိုတာကဥပတိပင်အနေအချင်းထင်ရှားရှိနေတဲ့သဘာဝတစ်ခုမဟုတ်ဘူးစွမ်းအင်လေးသဘောပဲနော်အဲ့ဒီစွမ်းအင်လေးကိုမြင်အောင်ကြည့်ပြီးတော့မှဒီစွမ်းအင်ကြောင့်ဒီဘက်ကယုတ်တိနန္ဒီထင်ရှားဖြစ်မဖြစ်ကိုပြန်ပြီးတော့လှမ်းပြီးကြည့်ရနော်ကြည့်လိုက်တဲ့အချိန်ခါကျတော့ဒီသံဃာတော်အရှင်ကိုပူဇော်ခဲ့တဲ့ကံလေးကြောင့်ဒီဘဝမှာယုတ်တိနန္ဒီသူမျှော်လင့်တောင်းတနေတဲ့သာသနာဒေကဘဝပေါ့နော်ခန္ဓာ၅ပါးကိုဖြစ်စေတယ်ဆိုတာခေါင်းဆုံးစဖြစ်စေတယ်ဆိုတာလှမ်းကြည့်အကြောင်းကျဆက်လို့ရတယ်ဘယ်လိုစမလဲလို့မေးရင်တော့ဒီဘိုင်းလေးကယောဂီတွေကိုတော့သဘောပေါက်အောင်တော်တော်လေးဤမျိုးမျိုးနဲ့လက်ပြီးသင်ပေးရတဲ့အပိုင်းတစ်ခုဖြစ်တယ်ဒီကစိတ်ကြောင့်စိတ္တယုတ်တိတဘောဘောဖြစ်တာကိုယုတ်တိနန္ဒီသိသိတတ်တဲ့ယောဂီသူတော်ကောင်းကကောင်းစွာသိသိထားပြီးဖြစ်တယ်စိတ်နဲ့စိတ္တယုတ်တို့သည်ကြောင်းကျိုးဆက်နွယ်နေတယ်ဆိုတာကိုတော့ပိုင်ပိုင်ကြီးသဘောပေါက်ပြီးဖြစ်တယ်စိတ်ကြောင့်ဆိုတာကဟရိယဝတ္ထုယောက်ကိုမိတွယ်ပြီးဖြစ်ပေါ်နေတဲ့စိတ်ကြောင့်ပေါ့အကျဉ်းစားအဖြစ်ပြောရင်ဟရိယဝတ္ထုကိုမိတွယ်ပြီးဖြစ်ပေါ်နေတဲ့စိတ်ကြောင့်စိတ္တယုတ်တိတဘောဘောဖြစ်တာကိုကြောင်းကျိုးဆက်နွယ်နေတဲ့သဘောကိုယောဂီကကိုယ်တွေ့ဉာဏ်မြင်နေတဲ့အပိုင်းမှာအဲ့ဒီရှုွက်ကလေးနဲ့ကပ်ပြီးတော့စိတ်ကြောင့်စိတ္တယုတ်တဘောဘောဖြစ်တယ်လို့အတိတ်ကကမ္မတတ္တိလေးကိုရှားဖွေတွေ့ရှိပြီးဆိုရင်ဒုကမ္မတတ္တိကြောင့်ဒီဘဝမှာယုတ်တိနန္ဒီတဘောဘောဖြစ်မဖြစ်ကိုဟိုဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်ဟိုဘက်ဆိုတာကကမ္မတတ္တိဟိုဘက်ဘဝကပြုခဲ့တဲ့ကမ္မတတ္တိဒီဘက်ဘဝပရိသန္တိကရလရေကြီးမှာရှိတဲ့ယုတ်ဟိုဘက်ကကမ္မတတ္တိကြည့်လိုက်ဒီဘက်ကကရလရေကြီးမှာရှိတဲ့ယုတ်တိကြည့်လိုက်ဟိုဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်ထက်ခါတက်ခါကြည့်လိုက်ရင်ဒီကံကြောင့်ဒီယုတ်ကဖြစ်တာမှန်ခဲ့ရင်တဘောဘောပေါ်လာတယ်ဒီယုတ်တွေဒီကမ္မတတ္တိလေးကြောင့်တဘောဘောဖြစ်နေတယ်ဆိုတော့ယောဂီကမြင်တယ်စိတ်ကြောင့်စိတ္တယုတ်တွေတဘောဘောဖြစ်တယ်ဒီကမ္မတတ္တိကြောင့်ကမ္မဇယုတ်တွေတဘောဘောဖြစ်နေတာကိုမြင်ပြီးဆိုရင်တော့ဒီကံကြောင့်ဒီယုတ်တွေဖြစ်နေပြီဆိုတာသဘောပေါက်ပါတယ်နော်သို့တော့ဒီယောဂီမှပြန်ဆိုင်လိုက်နော်နတ်တော်ဘောမှာနေခဲ့တဲ့အချိန်ခါမှာတခြားကောင်းမှုကုသိုလ်များမပြုခဲ့ဘူးလားယဟန်တော်တစ်ပါးကိုရှ िख ိုးတဲ့ကံလေးတစ်ခုပဲအထုတ်ခဲ့သလားလို့လှမ်းပြီးဆန်းစစ်ကြည့်လိုက်တော့နတ်တော်ဘောမှာသူအာနာပါနကမ္မထံကိုအထုတ်ခဲ့ပါတယ်ဒါပေမဲ့ဇန်တော့မရဘူးဇန်မရဘဲနဲ့အာနာပါနကမ္မထံဖြင့်သမာဓိထူထောင်ပြီးတဲ့အခါသမာဓိတော်တော်လေးခိုင်လာတဲ့အခါယုတ်တွေကိုသူကသိသိတယ်နာနေကိုသိသိတယ်ယုတ်တဲ့နာနေသိသိတဲ့အပိုင်းမှာယုတ်ကလကလေးတွေကိုမြင်သလားတက်ခွဲနိုင်လားလို့မေးတော့ယုတ်ကလတွေမြင်အောင်ရှုနိုင်တဲ့ယုတ်ကလကိုတက်ခွဲနိုင်နာနေကိုလည်းအာရဏဒွါရအလိုက်ပရမတ်ကိုညာအမြင်ဆိုင်အောင်နံကလကလေးတွေကိုတစ်လုံးစီခွဲခြားစိတ်ဖြာပြီးတော့ဝိဓိခေါ်တဲ့နိယမလမ်းကြောင်းအတိုင်းစနစ်ကြရှုပွားသုံးသပ်တတ်တယ်ယုတ်နံကိုသိသိခဲ့ဘူးတယ်နာမရူပပရိစ္ဆေဒဉာဏ်ကိုရခဲ့ဘူးတယ်အာနာပါနဖြင့်သမာဓိထူထောင်တဲ့အပိုင်းမှာဇံမရတာသာရှိတယ်သမာဓိတော့ဖြစ်တယ်
သောတမာတိဒီဥပဒရတမာတိအဆင့်လောက်ရှိကောင်းရှိနိုင်နော်ဇန်တော့မရအောင်အဲ့ဒီတမာတိကိုအခြေခံပြီးတော့ယုတ်ကလတ်တွေကိုမြင်နေနဂလတ်တွေကိုမြင်နေယုတ်ကလတ်တက်ခွင့်နိုင်ခဲ့တဲ့ယုတ်ပရမတ်နံပရမတ်ကိုဉာဏ်အမြင်ဆိုင်အောင်ရှုပွားသုံးသပ်နိုင်ခဲ့တယ်ဒါပေမဲ့ကြောင်းကျိုးဆက်ပြိဿသမုပ္ပါရှုခဲ့ဘူးဝိပဿနာနေတဲ့အထိမရောက်ခဲ့ဘူးမရောက်ခဲ့ဘူးတော့အဲ့ဒီကံတွေကသူ့ကိုလာပြီးအကျိုးမပေးဘူးဒါပေမဲ့လို့ဒီဘဝမှာသူဟာမိဘနှစ်ပါးကိုလမ်းမြော်ပြီးကြည့်လိုက်တော့အစ္စလမ်ဘာသာဝင်မွတ်စလင်အမျိုးသားမိဘတွေဖြစ်နေကြပါတယ်နော်သူ့ရဲ့ပါရမီစုတောင်းလေးကကောင်းခဲ့တော့ဒီဘဝမှာသူတို့ဗုဒ္ဓဘာသာဘဝအလုံးမိသားစုအလုံးပြောင်းသွားကြတယ်နော်အဲ့တော့သာသနာတရားကသူ့အစစ်နဲ့သူတော့ဖြစ်တယ်လို့ဖြစ်ပါတယ်ဒါပေမဲ့နောက်တစ်ချိန်သူသာသနာပြုမယ်ဆိုတဲ့ဥတည်ချက်စိတ်ထားတွေကတော့သူ့မှာအပြည့်အဝရှိနေသေးတယ်ဒါကတော့သူ့အပိုင်းပေါ့နော်ဒကာကြီးတွေဒီမကြီးတွေကန္တဘက်ကိုလှမ်းပြီးတခါမေးကြည့်အောင်သာသနာတရားကဖြစ်ဖို့အစုံများတောင်းမှုကြဒီတကိုင်းမှာအတူနားဖို့တော့သူတောင်းမှုလိုက်မယ်လေတူတယ်နော်မနေ့ကဒကာကြီးတယောက်ကလာပြီးတော့ဦးဇင်းတို့ဦးဇင်းဆွမ်းစားနေတော့သူကလမ်းလျှောက်သူကရှမ်းပြည်တီဘောနယ်ဘက်ကဒကာကြီးပါပဲရှမ်းပြည်ရာဒီဥဒ္ဒနဲ့သူတို့ရဲ့ကျမ်းမာရေးနဲ့မလျော်တော့ဒီနယ်မှာသူကအခြေဆက်ပြီးတော့ခြံဥယျာဉ်လေးတီးထောင်ပြီးတော့နေနေတယ်သူ့ရဲ့အဖွားကြီး30မြောက်မင်္ဂလာမွေးနေ့ပေါ့နော်အာယုံစွန်းလေးသူတို့ကတ်ချင်နေရည်ရွယ်ချက်ကတော့ပြီးတော့နှစ်ဦးလုံးနိဗ္ဗာန်ကိုအတူတူဝင်ရင်လို့ဗျာဟောသူကဒီရှုခွင့်နော်အဲ့ဒီဆူတောင်းတော့သူတို့တောင်းကြပါတယ်နော်ဆိုတော့ဒီကလေးကတော့ဒီယောဂီသူတော်ကောင်းကတော့သူကသာသနာတရားကအဖြစ်ဆူတောင်းထားတယ်နော်ဒါပေမဲ့သူ့ရဲ့စိတ်နဲ့စိတ်ထားလေးတွေကိုဦးဇင်းကနည်းနည်းလေးအကဲခတ်ပြီးတော့တခါတလေယောဂီတွေကိုတော့တွတ်ကြည့်တယ်နော်တို့ကြည့်လိုက်တဲ့အချိန်ခါမှာသူကနောက်ထပ်ဘဝများဘာဘဝလိုချင်တယ်လို့သူမေးကြည့်နောက်ထပ်ဘဝတစ်ခုရမယ်ဆိုရင်သူ့ရဲ့ဆန္ဒပြင်းပြတဲ့သဘောကတော့နောက်ထပ်ဘာဘဝမှမလိုချင်ဘူးဟောဒီကကြီးတွေကအဲ့ဒီလိုစိတ်ဉာဏ်ရှိရဲ့ခုနကလို့တော့နိဗ္ဗာန်အတူတူဝင်မယ်ဆိုတဲ့စိတ်ကောမရှိဘူးတဲ့တာရုဟုတ်တယ်မလားသူကနောက်တော့ဘဝဆိုရင်ဘာဘဝမှမလိုချင်တော့ဘူးဒီလောက်အထိစိတ်ထဲမှာပြင်းပြင်းထန်ထန်လေးရှိတယ်ဒီလိုစိတ်ထားမျိုးဒီပဲဥစ္စတို့ဘက်ကတော့အမတန်ကြည်ညိုတတ်ပြီလို့ပြောနော်ကဲကောင်းပြီဥစ္စတို့ဒီပရိစ္ဆသမုပ္ပါရှုခွင့်မှာဒီလိုမြင်ပြီဆိုတော့ခဏကအဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်၏တဏှာဖြစ်ခြင်းကြောင့်ယုတ်ဖြစ်၏ဥပါဒံဖြစ်ခြင်းကြောင့်ယုတ်ဖြစ်၏သင်္ခါရဖြစ်ခြင်းကြောင့်ယုတ်ဖြစ်၏ကံဖြစ်ခြင်းကြောင့်ယုတ်ဖြစ်၏ကာမဇယုတ်တို့ဤဖြစ်ခြင်းသဘောဒီပိုင်းကိုမြင်အောင်ရှုရအောင်နော်ဒါသမုဒိယဓမ္မဒုက္ခဒီပိုင်းသို့တော့နာမ်ပိုင်းမှာလည်းပုံစံတူရှုရပါတယ်သို့တော့ဒီဌာနမှာကတော့ဒါကအရေးအမြတ်ပဲတကယ်တမ်းရှုဘက်ကိုရုံလုံးဖော်လိုက်တဲ့အခါမှာအာရဏဒွါရအလိုက်သိသိထားတဲ့စိတ်တခဏအတိုင်းမှာခန္ဓာ၅ပါးဖွဲ့ပြီးရှုရတော့ယောဂီတွေဒီအပိုင်းကြရင်တော့တော်တော်လေးကိုဖတ်ဖတ်မောသွားကြတယ်နော်တချို့ဆိုတစ်ပတ်နဲ့လည်းမပြီးတချို့ဆိုနှစ်ပတ်နဲ့လည်းမပြီးဘူးဉာဏ်ကနှေးလိုက်နော်ဉာဏ်တွက်တဲ့ယောဂီဖြစ်ခဲ့မယ်ဆိုရင်ဒီတော့ဒီပိုင်းလေးကတော့တစ်ဘဝအတွက်တစ်ပတ်နှစ်ပတ်အတွင်းတော့ပြီးသွားတတ်ပါနော်ပြီးတော့ဒီလောက်နဲ့လုံလောက်ပလားဆိုတော့မလုံလောက်သေးဘူးဘာကြောင့်အတိတေပိပစ္စယစေဝပစ္စယသမုပ္ပါဒဓမ္မစအနာဂတိပိဣတရဟိပိပစ္စယစေဝပစ္စယသမုပ္ပါဒဓမ္မစဒီလိုလားအတိတ်ကြည့်လိုက်တော့လေအကြောင်းတရားနဲ့အကျိုးတရားဝိသုဘ္ဗံကြည့်လိုက်တော့လေအကြောင်းတရားနဲ့အကျိုးတရားဒီလိုသိအောင်ရှုအောင်အနာဂတ်ကြည့်လိုက်တော့လေအကြောင်းတရားနဲ့အကျိုးတရားဒီလိုသိအောင်လည်းဆက်ရှုအောင်အတိတ်ကြည့်လေအကြောင်းတရားနဲ့အကျိုးတရားပဲရှိတယ်လို့သိချင်နောက်ထပ်အတိတ်တစ်ခုထပ်ရှုဖို့မလိုဘူးလားလိုအပ်နေတယ်နော်နောက်ထပ်အတိတ်တစ်ခုကိုလှမ်းပြီးအစိုက်ခင်းနေတဲ့အချိန်ခါကျတော့သူကဘာဖြစ်နေလဲဆိုတော့ဘာဖြစ်မှများပြန်တယ်ခါကြီးစဉ်းစားကြည့်ဒီဘဝမှာအိန္ဒိယအမျိုးသားပေါ့နော်အိန္ဒိယအမျိုးသားဘဝကိုသူရောက်စေတတ်တဲ့အကြောင်းလေးတွေကအခြေခံခဲ့တာလေးအရင်ကပြောသလိုနော်ဒုတိယအတိတ်ကိုလှမ်းပြီးဆက်လိုက်တဲ့အချိန်ခါကျတော့သူကအိန္ဒိယအမျိုးသမီးအိန္ဒိယအမျိုးအနွယ်ကလအမျိုးသမီးပေါ့လို့ဆိုမှလို့ပြောရင်နော်အမျိုးသမီးလေးတူဖြစ်ခဲ့စာရီခြုံထားဟောသူရဲ့ဘဝနော်အဲ့ဒီစာရီခြုံထားတဲ့ဒီအမျိုးသမီးကလမဘဝမှာသူကဘာလုပ်ခဲ့လဲနော်ရုပ်ဘောတော်တစုမှာသူကပန်းလှူခဲ့တယ်နော်ရုပ်ဘောတော်တစုမှာပန်းလှူပြီးတော့ဗာစုတောင်းတယ်သတိချာချာအစိတ်ခင်းလိုက်တော့
Nanda Bhagavata Singh Nanda Bhagavata Sudone Papilo Nanda Sudone Radicai Nale Valley, no? To defend Gaya and Yojin Sika, think Yani Bore. Any Nanda Sudona, Nanda look at the money that Voga, Wizard. To Nanda Bhagavata, the Voga, Tana, Sika be journey that Voga, Uvada. To Wizard and Ubadani Chayambiro, Yogaruma, Bandujin so that the Kara, Kudo, Sirena Osuko, Dusu, to Dengara Gulo, Sirena Osu, Dengara. So be a Doreka, Yona and Sima Hunan, target, Swan in Kamata Diga, Kan, Bonlado, Wizard and Ubada and Karaka, John Yangagu, Sondor. Sondor at the Duhiolin down that needed. The Nanda Wago, Yaki Baba, Todo, the guy is in that, again Nanda Wago, the Pengaya, Yanum, Sigam, Simajam. Erigeroma do at the Kapiami, Dana Daga Pita, Kone, or Yankitana, Keboma, no? Dana Daga Pita, Goma is young and Lamida, Luba with the Pamjamido, Sudonian. Wizard and Ubada, plenty of Yoraba, no? Get Gomi not a identical Yami is like a Kajara, Brazil, the Gla, no, the Uba, Yoki Dwale, a bango. Ari Bangar and Kairi, and Neneli Sinam, Banget, no? Daria Nigo Landu like a Kajara, for you to Dore down and Maduga easily needing a Pinilla and Gairi, Ponzanet Dubai, no? Young Jar and Yalima go with a good Yaligo, where I told him, but do never the Gamma Belgium mood. Countess Italo Biomala, Magones Italo, counting, I think count. Young Jar Dore down at Deniarema, the other Navy, but do never the Gamma Belgium, good Yabe go, I told him a copy, no? I don't know to go with the other Ato later, but I told them, Anabana Kamata Ato. Anabana Ato, let do that Zano Yasha. Yonan is Zalamia with the Marina and tell your Chipono, Mabobu, no? Maboro Yodin and Tudagula Matuya. Yonan is you but don't that Senegal Matuya, not a Bariman, he Digani Galama, Namay Tindle, Digani Galaba, the Poji of Boabu, Yami Swabi Kilate, no? Digani Galama, the Dore down and needed a police or a Tanare Duval and then the Papa Seed in the Duval. No? Tanare Luregani Lavida, Sangon, we always are usually. Usually, I think I'm a Sangon, we always are needed, Yodomi, Moyo needed, Yodomi, Digani Galama, wine did Womanji and a Toyabo, Siala Valaro, Diva, no? And now my wine needed, I think, any one and more needed, Yodomi, I am going to think I Stroga, Bangu that have said, Bangu that have been in Jaro, you to me, I was Digani Galama, he needed address. And you me, Boa, Siga, Lololin, you got me. No? Siga, you got me address. But Julia Adema, Kala, you me, Boago, young Guardian said. You know, maybe Roga, Nana, he deserves some of you, like India, and you and Boa. Boa Bondoro Kamyani said that ticket. Then I get a Kamyani Singajara, Nanaboga, Yami Sudi Lara, the Ubada, Suananika Gabi, Palara, the Wafa, India, Muda, Muda, Nabi, Shian. I did a Varanadi as a Bozana. Then over here, alone on the Yiboya Azia, Paramiri have Varanadima, as such, she be cigarette body, only Yaga, Papilo. Varanamigo, a chick can be of Ganigo letter of Kamaya Buzu, good on Gero. Ibarnani Mamuri of Yoga, Mitchell Karen, Sitaniga, Diganima Kamaya, Chayan. Dinganiga, a Jubireka, Divarnadi Mavella Labiro, Kamaya Jubidin Kit. Did I matter what he have? Mimiro Jillinger, a body, your way, he can get tomorrow, she does not see her. No? The Rauda had Rauda Bob, your way, he can get Sita, she does not see. Siena and Siena Bob, your way, he can get Sita, she can loud. The tailor the day bomb of your way, he can get Sita, she can loud. Go balling a guru, your way, he can see that. You know, no job of good at the Mima of good at the Mede, so don't let your journey, Belu Jamus Ragaro. Nametevi, who don't many women, I own a mother, where you jump Bongan and Radicaro, Pony, Velo, and you to me Bongan Ragale, Pony, to go away, Levy, you do look doing Moyo needed, and you to me.
India immediately Chipali. Hold on. Erali take a Bambudra look like dog, any boy will take a Yotba. You know, the guy, the Ganigala, and I'm at the Gumai playing body in Benediba. Huh? Bobby. Hold on. Bobby to like a Nechebe. The second, Dingoyonago, a jump you be Mimiba Domina, Mimila Yobi Guni Mesujava. Very has been a Bobby a bit done. Any Moyorago, a jump you be no Kale. Mimiga, the Amuni Bob, saying you did say Tally Bogam, Mimi Bob, Yokoya. Really negated a jump of the no? Yes. Dira Yosaga, the Mudia, the Maluba. A day later, a Jondian, a Jodia, the Dio, Suame, a baby. Any my dear Hojiga Navy of Konaga. Kala Yodi Bob, John got a baby, Jam Jongi later, the Anavanago, Atoli, Kaniga, Jovira. Zamia Kajara, Duga, Yoyo Gamatra, Mahagudo, Zoviti, 16 Chipari, Anabana, I am going to bunny. No? You know, Digali goes, Nambi Chile, Digairi. I don't know Kangara, Zairi, Diboma, a Ting Bondoro, Kamyana, Amato Tabula, Atobare. The Gaya was you go Buzoni, Gani, what the go Benedict, so Ashi, a Jinga, she go need Gani Hablo, so Ashi Matra. Mansalo, Yahamla. Danga Teji, Danga Uzi Ugai, Danga Roya Park in the website, Danga Teji, Dila Honda, Dila Sido Mude. They got Domago, Lola Donda, Mujada, Danga Teji, go, Chile and don't say Sirena, the Jinega, Shiko, Buzo, Gorolaya, Jimmy, Hoa, a town bone yaza. Yes, yoga, Veroma, Makinhamu. Durobango, G. Chilin Satan. Gino Mianore Satan. He Satan in the yellow thing. Yesima boa, a tombon yaga, yoga veluma, Makinhamu, that the Jina computer examiner. The Jina computer ganga boa, a tombon yaga, Messi yoga, Makisi and Musoyabo. A Jane yaga, Bucare, Ganiha boy, tombon yaga, Temaka, long yaga. Yes, yoga, Makin Musa at the body, Formula, Polare, Daja. Tanga Tiki go back to it, Tangangari go back to it. Yili that wago, Maso Gilin Satan, Yanure, Satani, Yanure, and chicken is a Puna Matugu, no? Within Johnny Raga, Gilio Lizam, Yanure, Satani. The Ugo do chicken lizard, Satan, Yalolin, Lanchita, Timagona, Ticone, Tambo Daisy. But then the Yama, Magomen, and Guru, Yadi, Yada. Go me, Uchala in Kanyon and Banyon and inside can say, Yalolin and Lanchi later, Bama, inside ya, Massive, Guru, Yadi, Wabon Yaga, Messi Yoga, Makinhamu, Taja. The Yago dear, Majigan, Yalon and Tira, Gona, Magona, no? Rawari, a Jubini, the Ganga, a Jubini. We cannot a Jubini, Ragago, student, go back for a new one. We can really go a same time here of you good on I'm going to good on the Julia Jaro, Amada, a singing, Lojima, Yahimabla, Mayahimu, Tati Iji. A same time in a Julia go Lola down the again, a same time in a Gani go to Rambo. So the County Solo, no? A Jonah, a Joseph, the Vogu, the Bola of Johnny, Kipari. A similar a boy, a similar boy, County of Johnny, Mahobu. Where was a singing neighbors in neighbors, Ona the Duka, Magin, Edward Flashing out of Makimamo, no? Mazin who the Miali and Nina Ben Kitchen Tibazi, Yon Shazo, but the water, you can see the look. Who the Miali and Nina Ben Kitchen Tibazi, Napiadi, Bevago, Makimama, the Flashing Baga, Makimamo, Todo. A Jodia, a Jodia Tinshan Pide, a bank. Ma Mimiga, a simian, a jogo, Lodian, a simian, a junk, Candigo, Turambo, Lores Rally with Ropa on a Johnny. No? Tommy, Todo. A Jodia, Melody Mavu, Tangi Bazaga, Joyo, Jodia, Mabovendima, and Livavu. A Jodia, Yasan, Chene, solution of Palua. Waya Damanu Badiwa, Tame do we had it, Tame do, you were not the Madonna, Yona and the Madagara, the Azuro night,
ဝယဓမ္မနုပါတိဝါချုပ်ကြောင်းသောဘောနှင့်ချုပ်ခြင်းသောဘောကိုအဖမှန်ထထကျွေးရှိသည်ဖြစ်၍ကိုဒီဝိဟရတိနေလေ၏အဝိဇ္ဇတနာဥပါဒသင်္ခါရကအစရှိတဲ့အကြောင်းတရားတွေချုပ်သွားရင်အကျိုးရုပ်ဒီနည်းချုပ်ခြင်းဖို့အကြောင်းအကျိုးနှစ်လုံးတို့ရဲ့ခဏမဲ့ဆက်တသက်သက်ချုပ်နေတဲ့သဘောဒီကိုမြင်အောင်ဆက်ပြီးရှုဖို့ဘုရားရှင်ညွှန်ကြားနေတယ်ဒါဒီတတိပဋ္ဌာန်ကျင့်တယ်နော်ညွှန်ကြားနေတဲ့အချိန်ကကြတော့နာဘုဒ္ဓမအနေနဲ့ပြောရရင်ပေါ့နော်အဝိဇ္ဇတနာဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားတွေကဘယ်အချိန်ခါမှချုပ်ပါလဲကိလေသာအလုံးကုန်မှသူကချုပ်ကိလေသာအလုံးဒီဘယ်အချိန်ခါမှလုံးလုံးကုန်မလဲလို့မေးရင်ရဟတဖို့စိုက်တဲ့အခါယဟန္တာဖြစ်တဲ့အခါကုန်မယ်မိမိတို့ကလည်းယဟန္တာကမဖြစ်သေးဘူးမဖြစ်သေးဘူးဆိုလို့ရှိရင်ထိုယဟန္တာဖြစ်မဲ့အချိန်ဒီခုချိန်ကနေလက်မြော်ပြီးကြည့်လိုက်တော့နောက်အနာဂတ်စင်းထဲမှာဝင်မနေဘူးလားဝင်တယ်ထိုအနာဂတ်ဒီဘဝအနာဂတ်ဖြစ်ခြင်းလည်းဖြစ်မယ်နောက်ဘဝတစ်ခုခုလို့ခေါ်ဆိုအပ်တဲ့အနာဂတ်လည်းဖြစ်ခြင်းဖြစ်မယ်ထိုအနာဂတ်ဘဝတစ်ခု၌အဝိဇ္ဇတနာဥပါဒသင်္ခါရကံဆိုတဲ့ဒီအကြောင်းတရားတွေနောက်တစ်ဖန်မဖြစ်သောချုပ်ချင်းဖြင့်ချုပ်ငိမ့်သွားတဲ့အခါအကြောင်းတရားတွေလုံးလုံးမရှိတော့တဲ့အတွက်အကြောင်းတရားရှိမှဖြစ်နိုင်တဲ့စွမ်းအားရှိတဲ့အကျိုးတရားတွေလည်းချုပ်သွားဘယ်ခါမှအကျိုးတရားတွေလုံးလုံးချုပ်လဲပရိနိဗ္ဗာန်သုတိရဲ့နောက်ွယ်တဲ့အကုန်လုံးချုပ်သွားတယ်ဒီတော့မိမိတို့ကခုအခါပရိနိဗ္ဗာန်ကလည်းမစံသေးဘူးမစံသေးဘူးဆိုရင်တို့ပရိနိဗ္ဗာန်စံမဲ့ပရိနိဗ္ဗာန်သုတိအချိန်အခါဒီနောက်အနာဂတ်စင်းထဲမှာဝင်မနေဘူးလားဝင်နေတယ်တို့အနာဂတ်ရတ္တမဲ့ရမယ်အချိန်ခါမှာအဝိဇ္ဇတနာဥပါဒသင်္ခါရကံအစရှိတဲ့အကြောင်းတရားတွေချုပ်ငိမ့်သွားတဲ့အတွက်ပရိနိဗ္ဗာန်သုတိရဲ့နောက်ဆွယ်မှာအကျိုးရုပ်တည်နန်းနေနောက်တစ်ဖန်မဖြစ်သောချုပ်ချင်းဖြင့်ချုပ်ငိမ့်ပုံကိုမြင်အောင်နှမ်းရှုဖို့ဘုရားရှင်ဒီတိတိပ္ပံအကျင့်စဉ်ထဲမှာထည့်ပြီးဟောထားတယ်ဟောထားတဲ့အတွက်ကြောင့်တတိပဋ္ဌာန်ကျင့်စဉ်ဒီပြစ္ဆုတ်ပံပေါ်ရတက်တဲ့ကိုယ်သာရှုနေတဲ့ကျင့်စဉ်မျိုးဟုတ်သလားမဟုတ်ဘူးနော်ဒီတတိပဋ္ဌာန်ကျင့်စဉ်ထဲမှာဘုရားရှင်ကအတိတ်နာကဆိုတဲ့စကလုံးမသုံးပေမဲ့လို့စကလုံးပုံစံပြောင်းပြီးသုံးထားတယ်အကြောင်းတရားတွေထင်ရှားဖြင့်အကျိုးတရားထင်ရှားဖြစ်ပုံအကြောင်းတရားချုပ်ရင်အကျိုးတရားချုပ်ပုံမြင်အောင်ရှုပါအကြောင်းကျိုးနှစ်လုံးတို့ရဲ့ခဏမဆက်တသက်သက်ဖြစ်ပြီးပြည့်နေတာတွေကိုမြင်အောင်ရှုပါအနိစ္စဒုက္ခအနတ္တလက္ခဏာရေသုံးတန်တင်ပြီးတော့တွင်ချင်းဝိပဿနာရှုပါလို့ဒီလိုညွှန်ကြားတယ်အဲဒီညွှန်ကြားချက်အရာဒီတတိပဋ္ဌာန်ကျင့်စဉ်ထဲမှာအတိတ်ကအဝိဇ္ဇတနာဥပါဒသင်္ခါရကံကြီးကြောင့်ပြစ္ဆုတ်ဗမ္မာယုတ်တိနာနေထင်ရှားဖြစ်ပုံပြစ္ဆုတ်ဗံပြစ္ဆုတ်ပြတ်တော်နေတဲ့အဝိဇ္ဇတနာဥပါဒသင်္ခါရကံကြီးကြောင့်နောက်အနာဂတ်မှာယုတ်တိနာနေထင်ရှားဖြစ်ပုံအဝိဇ္ဇတနာဥပါဒသင်္ခါရကံအစရှိတဲ့အကျိုးတရားတွေခြုံငိမ့်သွားကြတဲ့အကျိုးယုတ်တိနာနေခြုံငိမ့်ပုံတွေကိုမြင်အောင်ရှုရမယ်ဆိုပြီးတော့ဒီမှာဟောထားတဲ့အတွက်တတိပဋ္ဌာန်ကျင့်စဉ်ဟာအတိတ်အနာဂတ်ရှုခွက်တွေပါလားမပါဘူးလားလို့မေးရင်ပါနေတယ်နော်ဒါကြောင့်တတိပဋ္ဌာန်ဆိုတာဟာဘာဆိုတာကိုနားလည်ဖို့တော့သိပြီးတော့လိုအပ်နေတယ်နော်ဒီတော့အတိတ်ကြည့်လိုက်တော့လေအကြောင်းတရားနဲ့အကျိုးတရားပြစ္ဆုတ်ပန်းကြည့်လေအကြောင်းတရားနဲ့အကျိုးတရားအနာဂတ်ကြည့်လေအကြောင်းတရားနဲ့အကျိုးတရားဒီလိုသိအောင်တော့ရှုရတော့သို့တော့ဒီနေရာမှာတချို့ယောဂီတွေကကက်ကတ္တလလာတော့နေတတ်တယ်ဒီဘဝမှာယဟန္တာဖြစ်မဲ့ပုဂ္ဂိုလ်တွေအတွက်နောက်အနာဂတ်ဘဝဆိုတာမရှိဘူးမရှိတဲ့ပုဂ္ဂိုလ်တွေဘယ်လိုအနာဂတ်ကိုရှုမလဲလို့ဒီလိုကတ်တော့ပြီးတချို့ဓမ္မိကပြန်တယ်အဲ့ဒီမှာရေပုံရအဖြစ်ပေါ့ယောဂီတွေတော်တော်ခမည်းများဥစဉ်သူတေသနာပြုကြည့်ပါတယ်နောက်အနာဂတ်လုံးလုံးမရှိတဲ့ယောဂီလည်းရှိပါတယ်ရှိကောင်းရှိပါတယ်သို့တော့မြတ်သောအဖြစ်နှစ်ဖက်ရတယ်ငါကြတယ်မြတ်ကတလောကပြောခဲ့တဲ့မဟာဒနတတိသားတို့လို့ပေါ့နော်ယဟန္တာဖြစ်နေတဲ့ပါရမီမျိုးစိရှိပြီမဲ့လို့အကြောင်းမတိုက်ဆိုင်ဘူးအကြောင်းမတိုက်ဆိုင်တာကတော့လေဒီတော်ဘုရားကတော့သရဏမျိုးစိထုတ်တယ်လို့သတ်မှတ်ထားတယ်သရဏမျိုးစိဆိုတာကတော့ဘုရားဆက်ကြည့်တဲ့အရိယာတော်ကောင်းနေနဲ့တွေ့အောင်ကြုံအောင်ပို့ဆောင်ပေးနိုင်တဲ့စွမ်းအားရှိတဲ့နာနာကျင့်စဉ်သီလကျင့်စဉ်သမထကျင့်စဉ်တွေကိုဆိုလိုပါတယ်ဒုသမထကျင့်စဉ်တွေကဘုရားဆက်ကြည့်တဲ့အရိယာတော်ကောင်းနေနဲ့မိကောင်းဆွေကောင်းမိကောင်းဖကောင်းနေနဲ့တွေ့အောင်သူကပို့ဆောင်ပေးတယ်အဲ့ဒီပို့ဆောင်နိုင်တဲ့စွမ်းအားရှိနေတဲ့သရဏမျိုးစိတွေကဒီမဟာဒနတတိသသတိမောင်နာမှာချုပ်တဲ့သွားတယ်သူတို့လူဘဝကိုရောက်ခဲ့တာတော့မှန်တယ်တခြားကံကြောင့်ရောက်ပုံရတယ်ရောက်လာတဲ့အပိုင်းမှာဘုရားစားကြည့်တဲ့အရိယာတော်ကောင်းနေနဲ့အချိန်မီတွေ့အောင်ဒီကံကပို့ဆောင်ပေးနိုင်တဲ့စွမ်းအားမရှိဘူးအချိန်လွန်သွားမှလည်းလာပြီးတွေ့ရအချိန်လွန်သွားမှတွေ့ရတဲ့အတွက်သူတို့ဟာသရဏမျိုးစိမအောင်မြင်ခဲ့ဘူးလို့ဒီလိုဆိုရနော်အချိန်လွန်တော့အရွယ်သုံးဘလွန်သွားပြီဖြစ်တဲ့အတွက်ဘုရားရှင်ကလည်းတရားရနိုင်တဲ့စွမ်းအင်တွေကုန်နေပြီဖြစ်လို့ဘုရားလည်းတရားမဟောတော့
အဲ့ဒီလိုပုဂ္ဂိုလ်တွေနှစ်ဖက်ရမှာဖြစ်ဘူးလားစရဏမျိုးစေ့သာအောင်မြင်ခဲ့လို့ဘုရားအစရှိတဲ့အရိယာတော်ကောင်းတွေနဲ့အချိန်မီတွေ့ခဲ့ပြီဆိုရင်ယဟန္တာဖြစ်နိုင်တဲ့မျိုးစေ့ကောင်းတွေရှိခုတော့အဲ့ဒီမျိုးစေ့ကောင်းတွေဘုရားအစရှိတဲ့အရိယာတော်ကောင်းတွေနဲ့အချိန်မီမတွေ့တဲ့အတွက်ယဟန္တာဖြစ်သေးလားမဖြစ်ဘူးအဲ့ဒီလိုပုဂ္ဂိုလ်မျိုးတွေကိုပစ္စည်းမဝိကအတုလို့ခေါ်ပါတယ်အဲ့ဒီပစ္စည်းမဝိကအတုတွေကကုခင်မှာတော့ပုံများပေါ်ရရှိတယ်လို့အသင်ကတော့ယောဂီတွေရဲ့အတွေ့အကြုံအရခန့်မှန်းကြည့်နော်အစ်စ်တွေကမရှိကောင်းဘူးလားဆိုရှိကောင်းပါတယ်အစ်စ်ရှိခဲ့မယ်ဆိုရင်တော့သောပုဂ္ဂိုလ်ဒီဘဝပစ္စုပန်မှာရုပ်တည်နာနေကိုအနာဂတ်ပဲတာစုပြီးသိသိလိုက်တဲ့အခါဒီဘဝစွန့်နေစေရဲ့နောက်ပွဲမှာဘာယုံနာမှသိသိလို့မရဘူးအဲဒီလိုဆိုလို့ရှိရင်တော့အနာဂတ်ဘဝသာမရှိဘူးမရှိခင်ထိုတော်ကောင်းအတွက်ဒီအနာဂတ်ရှုဘက်ကိုဘယ်လိုရှုမလဲလို့မေးရင်တော့အဲ့ဒီအပိုင်းကတော့မိမိရှိသမျှအနာဂတ်ကိုပဲရှုပြီးတော့ဒီလောက်ရှိသမျှအနာဂတ်ကပြိဋိဘမစမ်းမီအနာဂတ်ပေါ့နော်သို့တော့ကံဒီမှာခုနကပြောသလိုပေါ့နှစ်ဖက်ရတယ်အချို့များကြပါတယ်ပစ္စည်းမဘုရားကအတုတွေများကြများနေတဲ့အတွက်ကြောင့်အကြောင်းညညွတ်ရင်လည်းဒီဘဝမှာပြိဋိဘာနာသုတိစိုက်ခြင်းစိုက်သွားမယ်အကြောင်းမညညွတ်ခဲ့ရင်လည်းနောင်ဘဝတစ်ခုခုကြမှာပြိဋိဘာနာသုတိရောက်ခြင်းရောက်မယ်ယဟန္တာဖြစ်ခြင်းဖြစ်မယ်ပေါ့နော်ဒီဘဝမှာယဟန္တာဖြစ်ခြင်းလည်းဖြစ်မယ်မဖြစ်တော့လည်းရှိနောင်ဘဝတစ်ခုခုကြမှာယဟန္တာဖြစ်ခြင်းလည်းဖြစ်မယ်မဖြစ်တော့လည်းရှိမယ်ဒီလိုပုဂ္ဂိုလ်တွေတော်ခမင်းများရှိကြပါတယ်နော်အဲ့ဒီပုဂ္ဂိုလ်များအတွက်တော့အထူးသဖြင့်နောက်အနာဂတ်ဆိုတာရှိလို့ရပါတယ်ဘယ်ဘုံဘမမဏိနာအဖြစ်ရှိမလဲလို့မေးတော့ခုနကယောဂီသူတော်ကောင်းကိုပြန်ပြီးကြည့်လိုက်တော့နော်သူကအနာဂတ်မှာနတ်ဘဝတော့သူကစိတ်ညှို့ကိန်းဆိုင်နေပါတယ်နော်ဘဝတစ်ခုကိုရွေးချယ်ခဲ့ရမယ်ဆိုရင်တော့သူကလူဘဝကိုတော့သိပြီးမနှိမ့်ဆိုင်တော့နတ်ဘဝကိုသူကနှိမ့်ဆိုင်ပြန်တယ်ဘာကြောင့်အနိကဆုံးနတ်ဘဝမှာတွေ့တာခဲ့တဲ့အစွဲလေးတွေပဲနော်နည်းနည်းလေးတကယ်ကြမ်းခွဲရတဲ့အခါကျတော့လည်းနည်းနည်းလွမ်းမုံရပါတယ်နော်ဒီကကြီးတို့လည်းတူပါတယ်နော်ခက်ကြကြလေးခွဲလာရပြီဆိုတော့လေငကိုယ်တော့ကအိမ်ကထွက်ခဲ့တဲ့အခါတော့လည်းအကုန်လုံးမောင်းတင်လာတာအပြတ်ချမယ်ဒီရောက်တော့လည်းနည်းနည်းကြာလာတော့ရက်ကညောင်းလာတော့နည်းနည်းပြန်ပြီးလွမ်းနေတယ်တူပါတယ်ခုလည်းဒီတိုင်းမဲ့သူကနတ်တော်ဘဝတော့သာသနာတေကဘဝကိုသူကနှောက်မြှောက်ပြီးတော့ဆူတောင်းပြန်တယ်သာသနာတေကဘဝရောက်ရှိပြန်တော့လည်းနည်းနည်းနတ်ဘဝကိုနည်းနည်းလေးပြန်ပြီးလွမ်းနေတယ်တူတယ်နော်နတ်တော်ဘဝကိုသူကရွေးချယ်လိုက်ဘာကံလဲလို့မေးတော့ရုပ်ဘောတော်ကိုနေ့စဉ်ရှ िख ိုးဝုပြုနေတဲ့ကံပဲနော်အဲ့ဒီကံမှာသူကနတ်တော်ဘဝကိုဆူတောင်းတာတော့မဟုတ်ပါဘူးနော်ဘဝတစ်ခုဆိုတာနောက်အနာဂတ်မှာရှိခဲ့မယ်ဆိုရင်ပေါ့သူရွေးချယ်နိုင်တဲ့ဘဝကတော့နတ်ဘဝအဲ့ဒီဘဝလောက်ကတော့စိတ်ကလေးနည်းနည်းညွတ်နေတယ်ဘာဖြစ်လို့လဲနတ်ဘဝမှာတွေ့တာခဲ့တဲ့အရှင်ဓာတ်ကလေးကဒီဘဝအထိလာပြီးတော့ဟတ်နေတယ်ဒီသဘောလေးတွေဝါဒနာဘာဂီစက်တိုင်းမြဝတိတလေလွန်ချမ်းမြေနော်ဝါဒနာဘာဂီဓာတ်ကိုလေးတွေကဘဝစက်တိုင်းလိုက်ပြီးတော့ကပ်ပြီးပါနေတတ်ကဲအဲ့ဒီဘဝကနေပြီးတော့သူကနတ်ဘဝကိုရောက်သွားတော့ဒုတိယပထမအနာဂတ်မှာနတ်ဘဝမှန်တယ်ယုတ်ဘဝတော်ကိုအိမ်မှာရှိနေတဲ့ယုတ်ဘဝတော်ကိုနေ့စဉ်ရှင်ခိုးဝုပြုနေတဲ့သင်္ခါရကုသိုလ်ကံစေတနာဥစ္စာနဲ့လှမ်းပြီးတိုက်ကြည့်တော့လည်းတိုက်လို့ရတယ်တိုက်ရတဲ့အချိန်ကမှဒီကံမှာနတ်ဘဝကိုဆူတောင်းနေတာတွေမပါဘူးမပါဘဲနဲ့ဘာကြောင့်နတ်ဘဝကိုရနိုင်တယ်လို့ပြန်ပြီးဆန်းစစ်ကြည့်လိုက်တော့ဦးဇင်းတို့ဆူတောင်းနေဆိုတာကလူရင်းတော့မဟုတ်လားစိတ်ကညှို့ကိုင်းရှင်းမှုတာလေလူရင်းတာနော်ဆူမတောင်းမိမဲ့လို့စိတ်ထဲမှာဥတည်ထားတယ်ဘယ်လိုဘဝမျိုးဆိုတာကိုစိတ်ကဥတည်ပြီးတော့ကောင်းမှုကုသိုလ်တစ်ခုပြုနေရင်လည်းအဝိဇ္ဇာတဏဥပါဒံခြံရံထားတယ်လို့ပဲခေါ်ရပါတယ်ဒီကံမှာနော်ခုလည်းဒီတိုင်းပဲသူ့ရဲ့နေ့စဉ်အိမ်မှာရှိတဲ့ရုပ်ဘဝတော်ကိုရှ िख ိုးပူဇော်နေတာကနတ်ဘဝကိုရံခံညှို့ကိုင်းဆက်နေတဲ့စိတ်ဓာတ်ကလေးဒီကံမှာခြံရံထားအဲ့ဒီနတ်လို့အတိမနေတဲ့သဘောကအဝိဇ္ဇာနတ်သားလို့အတိမတဲ့သဘောကအဝိဇ္ဇာထိုနတ်သားဘဝကိုတွေ့တက်မဲ့တဲ့သဘောကတဏှာထိုနတ်သားဘဝကိုစိတ်ကဆွဲနေတဲ့သဘောလေးကဥပါဒံထိုအဝိဇ္ဇာတဏှာဥပါဒံသုံးခုခြံရံပြီးတော့မှရုပ်ဘောတော်ကိုရှ िख ိုးပူဇော်ခြင်းဆိုတဲ့ကုသိုလ်စေတနာအုပ်စုကိုပြုစုပြုထုံခဲ့သင်္ခါရထိုသင်္ခါရတရားတွေထုတ်ပြသွားတဲ့အချိန်ခါမှာယုံနာအစဉ်မှာမြုပ်နှံထားခဲ့တဲ့စွန့်အင်တတ္တိလေးကတော့ကံပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံနော်အကြောင်းတရား၅ခုစုံသွားတဲ့အတွက်နတ်ဘဝကိုတော့ရောက်သွားပါတယ်သို့တော့အဲ့ဒီသို့တော့ကတော်ခက်နတ်ဘဝတကယ်တမ်းရရှိပြန်တော့လည်းနည်းနည်းပြန်ပြီးညီးငွေပြန်နေတဲ့သူပါရဲ့နော်
ညီငွေတော့သူကအဲ့ဒီကြတော့ယဟန်ဘဝကိုသူပြန်ဆူတောင်းနေဟောခက်ဘဝစိတ်ခက်စီခက်ဘဝကနော်နတ်ဘဝကနေပြီးတော့ယဟန်ဘဝကိုသူကပြန်ပြီးတော့စိတ်ညှို့ကိုင်းဆိုင်နော်ယဟန်ဘဝနဲ့ပဲနိဗ္ဗာန်ကိုမျက်မှောက်ပြုပြီးသံဃာခီးကိုအဆုံးသတ်ဖို့သူဆူတောင်းနေနတ်ဘဝကြတော့နော်တကယ်တော့များလာတော့ဒီကကြီးတွေတော်တော်ငြင်းငွေတာပါတယ်နော်ဒီကာမဂုဏ်တွေဆိုတာကမခံစားရဘူးတော့စိတ်ထဲမှာတော်တော်လေးပျော်မွေ့မယ်လို့အထင်ကြီးပြီးတော့ပြောနေတောင်းတခဲ့တကယ်တမ်းခံစားရတာကစိတ်ကြီးအင်အားကများလာတော့လေပြန်ပြီးတော့ငြင်းငွေရတယ်နော်အဲ့ဒီငြင်းငွေတဲ့အခါကျတော့မှယဟန်ဘဝကိုသူကပြန်ပြီးဆူတောင်းတာအဲ့ဒီဆူတောင်းနေတဲ့ယဟန်ဘဝကျတော့ဘယ်လိုယဟန်ဘဝမျိုးဖြစ်မလဲလို့မေးရင်ထိုယဟန်ဘဝမှာပဲမန္တရာခရီးကိုအဆုံးသတ်နိုင်တဲ့ယဟန်တော်ဖြစ်ရဘာလို့ဤဒီဆူတောင်းနောက်ထပ်သူမဆက်ချင်တော့နော်ဒီကကြီးတွေကြတော့ဆက်ချင်နေအောင်မှဆိုရင်တော့ဆက်အောင်ပါမဆက်ချင်ဘူးဆိုရင်လည်းမဆက်နိုင်တဲ့ကံဒီကိုတော့ပြန်အထုတ်ဖို့တွေ့အဲ့ဒီကံဒီမှာဒါနကျင့်စဉ်သီလကျင့်စဉ်သမထကျင့်စဉ်ခေါ်တဲ့စရဏမျိုးစီလည်းတွေ့ဝိပဿနာကျင့်စဉ်လို့ခေါ်ဆိုအပ်တဲ့ဝိဇ္ဇာမျိုးစီလည်းလိုအပ်တယ်စရဏမျိုးစီကလက်ချင်နဲ့တူတယ်လိုချင်တဲ့နေရာရောက်အောင်ပို့ပေးပို့လိုက်တဲ့အချိန်ခါမှာထိုဘုရားစာကြည့်တဲ့အရိယာသူတော်ကောင်းတွေတွေ့တဲ့ကြုံတဲ့အခါမှာဘုရားစာကြည့်တဲ့အရိယာသူတော်ကောင်းတို့ဟောကြားပြတာဆွဆုံးမှတဲ့တရားကိုခံယူနိုင်တဲ့စွမ်းအားဘာတရားလဲလို့မင်းအထူးသဖြင့်သစ္စာ၄ပါးနဲ့စက်တဲ့တရားစကားသစ္စာ၄ပါးနဲ့စက်နေတဲ့ဒီတရားစကားကိုခံယူနိုင်တဲ့စွမ်းအားကတော့ဝိဇ္ဇာမျိုးစီရဲ့တာဝန်ပဲမျိုးစီမရှိရင်ဒီကကြီးတရားတင်ရတဲ့သိခက်မျိုးစီရှိနေတဲ့ပုဂ္ဂိုလ်တောင်မှတခါတလေအထုံကအားပြော့နေဆိုရင်ပေါ့တင်ရတဲ့သိခက်တရားပြတဲ့အပိုင်းမှာဒီယုတ်ဒီနာနေသိသိတဲ့အပိုင်းမှာအတူတူဆိုတချို့ပုဂ္ဂိုလ်တွေသူတို့ကိုသိရတာခက်တာတွေ့ရတယ်။ကြောင့်ရုပ်ဆက်ပရိစ္ဆာသမုပ္ပါရှုလိုက်ပြီးဆိုရင်ပိုပြီးခက်လာ။အဲဒီကနေတစ်စက်နဲ့တစ်စက်သိရတာခက်တဲ့ကိုခက်။ဒီနေ့သီလရှင်ကြီးတစ်ပါးဥစဉ်ကနည်းနည်းသူခဏခဏစနေ။ရှုနေတာလက္ခဏာရတ္တပိစုပရံပရဒ္ဓပဲရှုတယ်။အဲဒီရှုခွက်တွေကိုဘုန်းကြီးတစ်လုံးစီမေးမယ်ပြန်ပြရမယ်ဆိုပြန်မပြနိုင်ဘူး။ပြန်ပြရမယ်ဆိုသူအမထုတ်တော့ဘူးတဲ့ဟောဖြစ်လာဘာဖြစ်လို့လဲအသက်ကစကားပြောလာတယ်အရွယ်တွေကစကားပြောလာတယ်နော်သင်ရတတိတိခက်လာအဲဒီလိုအသက်ရွယ်ကြီးလာရင်ပို့ပြီးသင်ရတာခက်လာနော်ဒါကြောင့်အသက်ငယ်အသက်အရွယ်ငယ်တုန်းကြိုးစားတာဟာအကောင်းဆုံးပဲနော်အဲဒီတော့ဒီနတ်ဘဝမှာသူကဘာလို့တယ်လို့ပြီးတော့ကမ္မထန်တရားပွားများအထုတ်ပါတယ်နော်ကမ္မထန်တရားတွေပွားများအထုတ်ပြီမဲ့လို့အဲဒီကမ္မထန်အထုတ်တဲ့ကံကတော့ဒီယဟန်ဘဝကိုလာပြီးအကျိုးမပေးဘူးယဟန်တော်ကိုရှင်ခုပူဇော်ကြတော့တဲ့ကံကပဲပြန်ပြီးတော့သူ့ဘဝကိုအကျိုးပေးအဲဒီနတ်သားဘဝမှာပြန်ပြီးတော့သူကရှင်ခုမှဖြစ်ပါတယ်ရှင်ခုပူဇော်တဲ့ကံပဲနော်ဒီတော့အဲဒီအဝိဇ္ဇာတနာဥပါဒသင်္ခါရကံနေကြောင့်ယဟန်ဘဝရတဲ့အခါယဟန်ဘဝမှာတော့သူအဆုံးသန္တရာကြီးကိုအဆုံးတတ်နိုင်လိမ့်မယ်ဆိုတာကိုလှမ်းပြီးတော့တွေ့နေနော်အဲဒီလိုတွေ့တာကိုပါလေဝယဓမ္မ ानु ပါတိဝါဓမ္မေတုဝိဟရတိဓမ္မေတုនិဝရဏဓမ္မတို့၌ဝါယုံနာဓမ္မသင်္ခါရတရားစုတို့၌ဝယဓမ္မ ानु ပါတိဝါချုပ်ကြောင်းသဘောနှင့်ချုပ်ခြင်းသဘောကိုအဖမအထတရှုနေရှိသည်ဖြစ်၍မူလီဝိဟရတိနေရ၏ဒီလိုဟောထားအဝိဇ္ဇာတနာဥပါဒသင်္ခါရကအစရှိတဲ့အကြောင်းတရားတွေကထိုဒုတိယအနန္တလို့ခေါ်ဆိုအပ်တဲ့ယဟန်ပေါ်မှာချုပ်သွားနော်နောက်တစ်ဖက်မဖြစ်သောချုပ်ခြင်းဖြင့်ချုပ်သွားလိမ့်မယ်အဲဒီလိုချုပ်ငြိမ်းသွားတဲ့အချိန်ခါမှာထိုယဟန်ဘုရားပြိဋိဘာနာသုတိရဲ့နောက်ဆွဲ၌ရုပ်တည်နံတည်နောက်တစ်ဖက်မဖြစ်သောချုပ်ခြင်းဖြင့်ချုပ်သွားလိမ့်မယ်အဲဒီချုပ်ငြိမ်းမှုကိုခုကနေလှမ်းမြုပ်ပြီးမြင်အောင်ကြည့်ရမယ်အပိုင်းအဲဒီလိုကြည့်တဲ့အပိုင်းဒီအနာဂတ်ရှုွက်ဖြစ်နော်အဲဒီအနာဂတ်ရှုွက်ကိုလည်းဘုရားရှင်ဒီပိဋိဘာနာသုတ်တံကျင့်စဉ်ထဲမှာကြီးကြီးလင်းလင်းကြီးဖြည့်သွင်းပြီးတော့ဟောထားပါတယ်နော်အဲဒီလိုအကြောင်းတရားတွေထင်ရှားပြီးအကျိုးတရားထင်ရှားပြီးဖို့အကျိုးတရားတို့ရဲ့ဖြစ်မှုအကြောင်းတရားတွေခြုံငင်းသွားရင်အကျိုးတရားတွေရဲ့ခြုံငင်းပုံအကျိုးတရားတွေရဲ့ချုပ်မှုခဏမဆက်တဲ့ဖြစ်မှုအဲ့ဒီသဘောတွေကိုမြင်အောင်ရှုပြီးတဲ့အပိုင်းမှာနောက်တစ်ဆင့်ဘုရားရှင်ကဘာညွှန်ကြားပြန်တယ်သမုဒိယဝယဓမ္မ ानु ပါတိဝါဓမ္မေတုဝိဟာရတိ
Jamidu Nivarana Dhamma Dosaiwa Yona Dhamma Dekara Dia Sudosai The Buddha Vaya Dhamma Nubadi Vachijang the Body, Kitchen the Go, So John the Boni, Chokin the Bogo, Apama and Tata, Chile City, Siva Muli, we had a Nele. Wiza Pichinja, Yoki, Wiza Chochinja, Yoki, Wiza Lelsibia, Anisa, Yolesibia, Anisa, Saturday, Hilo Subo, Yasi, no? Call me. You know, deep by my Yogi, Pamiga. The Naga Sulu Patumle, the Naga, the Jane, the Ega, and Yapimala, at the check later. At a Gonaga Mahadana, the Peter of Punzama. Chichile, Chim, Mapidole, Chim. Since Suraga Goga Divama, a John Yadigo go on soon and strong a machine of him. Divama, a John Yadigo go on soon, not a mosquito. You know, a John Yadigo go on up, Belutaya Mello Zero. Eri Anaga bought a bomber 20 a 30 left you on sure. A day bought a bomber 20 a 30 left you on sure. This is a bomber Kananga, Nava, a bomber 20 a 30 left you on sure. A day Kanangava. Bisoban Kanangaba, Naga Kanangaba. Ari Adinaga Bisoban, Galadoma, a 20 needed, Kanangabari upon it, so needed, the Nazamana, the did it a 30 or sure. Well, of Jom Lelo Miro. Where come a bell of Jom Lelo Mino? Ari a day Naga Bisoban, Kosu Ade, Galadoma, Aduma, did he needed. Kanangaba, Julian, Nanyadi go. Nyane mi onji biro so yau nan do ye phit bi pietနေတဲ့သဘောဒီကိုညနေmi onji biအနိစ္စလို့သူနေရှိရမယ်ဖြစ်ချင်းပြချင်းဖြင့်အနိစ္စခံရတဲ့သဘောဒီကိုညနေmi onji biဒုက္ခလို့သူနေရှိရမပြည့်စည်ပဲအခြေခဲအခိုင်အမာနှစ်သာရအဖြစ်ဒီနေတဲ့အတ္တမဟုတ်တဲ့သဘောဒီကိုညနေmi onji biအနတ္တလို့သူနေရှိရအဲ့ဒီလိုအနိစ္စလို့ဒုက္ခလို့အနတ္တလို့တွင်တွင်ရှုနေတဲ့အပိုင်းမှာအဲဒီလိုအနိစ္စဒုက္ခအနတ္တလက္ခဏာဤသုံးသတလက်စီတင်ပြီးတူနေကြီးရှုနေတဲ့အခါအနိစ္စ ानु ပါဒနာညာဒုက္ခ ानु ပါဒနာညာအနတ္တ ानु ပါဒနာညာနည်းကရင့်ကျက်လာရင့်ကျက်လာတဲ့အခါအဖြစ်ကိုနှလုံးမသွင်းမဲ့အပြစ်တက်ကိုတစ်ဖက်သာနှလုံးသွင်းလိုက်ရင်အပြစ်နဲ့ပဲကူးသွားတဲ့အခါမှာဝိပဿနာဉာဏ်ကြီးကရင့်တဲ့ပြက်တဲ့ပြက်လာလိမ့်အဲဒီလိုရင့်ကျက်လာတဲ့ဝိပဿနာဉာဏ်ကြီးကအနိစ္စ ानु ပါဒနာဉာဏ်ကမာနဆွဲကိုဆွနိုင်တယ်ဒုက္ခ